ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရောမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်17ရက်22လ62ခု၌ဟောကြားဆုံးမတော်မူအပ်သောလက်တေရှာဘုံတရားတော်ဒဂရမရေမိမိရဲ့ခန္ဓာကိုယ်ကြီးသေးလိုက်ဖြစ်လိုက်ပြောနေတာပဲဆိုတာမှတ်ရမယ်နော်ဒီဝိညာဉ်နဲ့ခန္ဓာကိုယ်ကြီးသေးလိုက်သေးဖို့လည်းပြရတယ်သေပြီးတိချာမှန်းနေဆက်ပြီးဒီကာလဓမ္မတစ်ခုပေါ်လာတယ်ဖြစ်ပေါ်လာတယ်ဆိုတာကိုလည်းပြရဒါနဲ့ခန္ဓာအစဉ်ပြရတာဘောခန္ဓာရိတ်ဖြစ်စဉ်ကိုပြရတယ်လို့မှတ်ထားတယ်နော်ရဲ့ဣန္ဒြေမကြီးဗရိဒိနေရေပလင်းရဲ့မှာရှင်းကသူသင်ညာလိုက်တဲ့အခါတတ္တဝါတွေမှာခဏခဏအိုပြီးခဏခဏသေနေတာဘယ်လိုကြောင့်ပါလဲမလဲလို့သူလက်တယ်ရှာလိုက်နော်ဆက်ပါဗျာခဏခဏအိုခဏခဏသေနေတာလက်တယ်ရှာလိုက်မှန်ပါဗျာလက်တယ်ရှာလိုက်တဲ့အခါကျလို့ရှင်းဒီဥသေးဆိုတဲ့တရားနှစ်ခုဟာဘယ်ကမှလာပါလိမ့်မလဲမြင်ရတာသူစိတ်တည်းမြင်ရတာသတ္တဝါတွေကြည့်လိုက်ပူလိုက်သေးလိုက်ကြောက်ကြံဖြစ်လိုက်ပူလိုက်သေးလိုက်ကြံဖြစ်လိုက်သိချင်မှမြင်ရတာချင်းရချင်မှန်ပါပါဘူးဥသေးလွတ်ရမရှိဘူးလားဥသေးအစဆိုတာမရှိဘူးလားကြည့်ခဲ့လို့ရှင်းတယ်ဥသေးစဖြတ်ရလို့ရှင်းတယ်ဥသေးကလာမှာမဟုတ်ပါဘူးမှန်ပါဗျာဒီလိုဘုရားရဲ့မြတ်ဥစ္စာတွေ့မှန်ပါဗျာအဲ့တော့ဒကာဓမ္မတွေလည်းတွေ့ပါလို့ဆိုတာသတိပေးလိုက်နော်မှန်ပါဗျာဒီမှာကြည့်ပါဘုရားမရဏဆိုတာဘဝပြင်ဝိပါကဝင်နော်မှန်ပါဗျာဒါအိုရာနဲ့သေးတာမှန်ပါဗျာဘာခွဲရဘူးဘုရားရဟန်းတွေလည်းကြည်တာကိုကိုယ်ခန္ဓာထဲမှာဒါအခုပို့ပြီးမကြခင်သေးတော့မှာပဲဒါလူတိုင်းဥစ္စာမှာတကယ်ကျွတ်ထွက်နေရဲ့မထွက်ရဘူးလူတိုင်းဥစ္စာမှာပဲဥသေးဆိုတာထွက်ပြီးနေရတော့နောက်ဘဝကြာတော့ဒီထွက်ကလွတ်မှာမဟုတ်ဘူးဘုရားဘုရားတွေကြာတယ်နော်လွတ်ပါဘူးဘုရားနဲ့ပဲတကယ်ကမှလည်းဘုရားကြီးသေးသေးရကြည့်သေးကိုယ်ရည်သေးသေးရည်သေးတပွားလာပြန်နဲ့မလွတ်တော့ကိုယ်ရည်သေးသေးရည်သေးဇာနဲ့မကကြွရုံလားလို့ချင်းကုန်ပုံပါပါဘုရားအဲ့ဒါသေးသေးရှားရှားတွေးပါလို့ဘုညာကသတိပေးနော်ဘုရားလည်းဒီတိုင်းတွေးပါတဲ့ဒီတွေးလိုက်တော့ဘုရားဓမ္မကိုပေါ်လာနော်ကိုယ်သေးသေးကလာကြုံလို့ပြောဒီအလေရမ်းမှာကဲပြည့်တော့အလေရမ်းမှာဟိုပေတွေ့သူသားတိုင်းလျှောက်သေးတော့နောက်ဆုံးသေးတော့နောက်ဆုံးသေးတော့ဒီဘက်ပါလာတွေ့ပါပါဩဒါချင်းဇာတိဖြစ်လို့ဝါပရိဒိရေနေရလို့သိတာပါပါဘုရားကျော်ဘယ်လိုဆုံးကြကြချာပရိဒိရေနေမိလို့သေးရပါပါဘုသေးပဲကလာပါလိုက်ဇာတိပရိဒိရေကလာဩဒကာဓမ္မကဇာတိပရိသေကလက်သက်ဖမ်းလိုက်တော့သူ့လာတွေ့တယ်ဒကာကြီးမှန်ပါဗျာဒါကြောင့်ဩသေးကြီးကလို့ဆိုလို့ရှိရင်ဇာတိပရိသေနေတဲ့ပုဂ္ဂိုလ်ကြီးကိုယ်ပိုင်ပြည့်စုံလို့မမတ်တော်လို့မှတ်ရမှန်ပါဗျာပရိသေနေတဲ့ပုဂ္ဂိုလ်ကြီးကိုယ်ပိုင်ပြည့်စုံပါဗျာကိုယ်ပိုင်ပြည့်စုံဆိုတာမှတ်ထားလိုက်တော့ရှင်းမှန်ပါဗျာဩသေးဆိုတာတွေကလာပါလေမှန်ပါဗျာဩဒဂါရမရေပြင်ရလာလို့ဒီဥသေးကြီးကိုခဏခဏနှုတ်ထဲလေးကျုပ်အိုပြီးမကြခင်သေးတော့မှာပဲကျုပ်အိုပြီးမကြခင်သေးတော့မှာပဲလို့ကြီးလုံးထုံနေတာနော်ဒီကြီးလုံးကလည်းကျက်စီမင်းမမရှိဆုံးကြီးလုံးပဲဘယ်ကမှလာပါလိမ့်မလဲလို့ဒဂါရမတွေကနောက်ဆုံးတွေ့ပါဇတိပရိသေကလာအဓိပ္ပာယ်ကြီးဟောသူကြောင့်သေးရတာပဲသူကြောင့်ဘဝတာပဲဟဲ့သူကြောင့်သေးရတာပဲဟဲ့ဆိုတာတကယ်ကျိုးပေါ်လားပေါ်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးရဲ့နာမကြားရကလေးစကားပြောလိုက်တာ
ဒကာဓမ္မတို့ဘယ်ဘွားမှာရှင်မတော်နဲ့နော်ပြိစ္ဆေတွေကစရရလိမ့်မယ်ဘယ်ဘွားမှာမတော်ရနဲ့ဘယ်ကစရမလဲပြိစ္ဆေကစရလာတော့ဒါကစရမှာဘူးဘယ်ကစရလာတော့ခင်ဗျားတို့ဟိုဝိုင်းကြီးတွေပြည့်ကြီးတွေလာတော့အဲ့ဒီဒကာဓမ္မတွေကရောင်60ပြည့်ပြီမသိကြတော့ဥသေးကလည်းမမသိတော့လူပြေရပါလို့နတ်ပြေရပါလို့ဆိုယုံနေဒကာဓမ္မကိုပြိစ္ဆေတွေမပါဘဲနဲ့သိဖြစ်နိုင်တယ်ဖြစ်နိုင်ပါပြိစ္ဆေနေမှုမပါဘဲတည်းမဖြစ်နိုင်တော့ဒကာဓမ္မကိုလာရပါလေရှုတော့သာတိရပါလို့လူပြေရပါလို့ဆိုလဲသာတိရပါနတ်ပြေရပါလို့ဆိုဒါပြန်ဓမ္မရတော့ပါပဲခင်ဗျားတို့လိုချင်လို့ယူတာပဲဒီလိုခင်ဗျားတို့လိုချင်တဲ့ယူတဲ့ပြစ်ရှင်းဖြစ်နေအခုတော့ဓမ္မတွေရပြန်တော့တကကျေတော့မဘာသာရောညီလုံးထုတ်ထုတ်ပါတော့ဘောဒီလိုဖြစ်နေမှာမရှင်ဘူးဒီလိုဖြစ်နေမှာမရှင်ဘူးဆိုတော့ခင်ဗျားတို့ကအမှန်အဆိုးဝါဟာဒီဇာတိစုတောင်းရင်ဒါရရမှာပဲသဘောကျရဇာတိစုတောင်းရင်ဒါရရမှာဘုသေးပဲရဩဘုန်းကြီးတရားဓမ္မရမျက်စိကတင်းနေတာဘုရားဘယ်နဲ့မျက်စိကသိနေနေတယ်ဗျဘုသေးတော့ကြောက်တယ်ဇာတိတော့ကြိုက်ဘုသေးတော့ကြောက်ပါဘူးဇာတိပါပါပါ။ဩသမ ्या တော့ယူတာတော့ရှားလို့ကမတွေ့ဘူး။တခုကြိုက်လို့ရှင်တော့တခုရတာပါပဲ။ဇာတိကြိုက်ရင်ဇာမရဏရမှာပဲလို့ဆိုတာသိချင်။အဲ့ဒါကဓမ္မတွေကကြိုက်တာကတစ်မျိုး။ရတာကတစ်မျိုး။ဘယ်နဲ့ပြင်းနေကြ။ကြိုက်တာဇာတိကြိုက်ဒါလည်းမသိလို့ကြိုက်ဒါလည်းမသိလို့ကြိုက်သူ့ကိုကြည့်ဒီကြည့်ပါလားလို့ဒါလည်းကြိုက်ပြန်တော့ဘုရားခင်ဗျားတို့ရမ်းကြိုက်ဘာရမ်းကြိုက်ဒုက္ခရမ်းကြိုက်ဩသစ္စာမသိကြတော့ဆိုးတာတော့ပြန်ဥပါဝမရှိတော့ဘုရားဘာကြိုက်တာဒုက္ခသစ္စာစိတ်ကဒုက္ခရဲ့သစ္စာရဲ့ဒီကိုတွန်းပါလာဒုက္ခသစ္စာကြီးကိုအဲ့ဒါခင်ဗျားတို့သူတောင်းကြည့်တာဒုက္ခရောပါလို့ကြီးတပည့်ကြဘာသူတောင်းကြည့်တာခင်ဗျားတို့ကဇတ်တော်မူချွေရတာကြာအမလေးတကားကြခင်ဗျားတော်တော်ဆိုးရတယ်ဒုက္ခနဗျာပါလေရှင်ဇာတိပြရပါလေကဲပြောတော့ကြတာနဗျာပါလေဒုက္ခရောပါလေဖြစ်တဲ့ပြီဒီလိုစင်မတောင်းရဘူးတောင်းရပါအဲ့ဒါကြသစ္စာသိမှသံဃာပြတ်တယ်ဆိုတဲ့စကားဥပအောင်လို့မွန်ပတ်တော်ရှင်ရှင်းသွားခိုင်းတာဖြင့်ဓမ္မတွေကလူပြရပါလေဆိုတော့ဒါတောင်းနတ်ပြေရပါလေဆိုယမပြေရပါလေဒါကပြင်ဒါရဘာရဒီလိုရလိမ့်မယ်လို့ကိုယ်စီစီသိလို့ရှင်းရင်လည်းဥပါဘုံမတောင်းဘူးအခုတော့သစ္စာမသိတဲ့သစ္စာမသိတာကဒီပြန်မယ်ဝိသသစ္စာမသိတာဝိသဟောဒုက္ခတောင်းဘုရားတောင်းခိုင်းဘုရားတောင်းခိုင်းခင်ဗျားတို့အရှင်သခင်ကိုကသစ္စာသိရလားမသိပါဘူးမသိတယ်ကခိုင်းတာများခင်ဗျားတို့ဘဇက်ကရဲသက်သက်ထွက်တာများတော်တော်မိုက်ဘူးဘုရားတော်တော်မိုက်ရခြင်းတခါကျွမထွက်ဘူးတော့ဘုရားအလောင်းအလောင်းမိုက်လုံးကံငွန်းတို့ထွက်လာတာဘုရားတော်ကြဘုရားဘုရားတမန်များမိုက်ရင်လည်းမဟုတ်ပါဘူးမိုက်ခင်ခင်ဗျားတို့ခင်ဗျားတို့အိမ်မှာခင်ဗျားတို့မိုက်ပါဘုရားရှိသွားပြီဒီကလား
လူကြည့်ရပါလို့ဤသွားမမိုက်တာမှန်ပါဗျာဟုတ်ကူလားဒီနေ့နေရာသွားမိုက်တာကတော့သူမိုက်တဲ့နေရာလူမြင်သူမြင်မိုက်တာရည်ပြီးရှိပါဘူးအခုတော့လက်ကလေးလို့ခြိလိုက်သေးတယ်ပါလို့ဆုံးပြီးတော့မိုက်လိုက်သေးတယ်လက်ကလေးခြိသေးတဲ့တကားကြီးပဲမှန်ပါဘူးပြီးတော့ပါလို့မိုက်ပါဘူးဟုတ်ကဲ့ဒါကြပဲရှိပါဘုရားရှိခိုးဘုရားရှိလက်ကလေးခြိသေးတယ်မိုက်လည်းမိုက်သေးတယ်သူတော်ရောင်းကောင်းအောင်တော်ဆောင်နေတယ်မှန်ပါဘူးဒိဋ္ဌိကဒါပဲရောက်ဘာသာပါကြ။ဟာဗျာ။သံဃာကြီးဘာဒီသာတိကိုမသိဘူး။ဘာဟုမသိတာကဝိ။အဲသူကတောင်းတယ်။ဘယ်သူကတောင်းနိုင်လဲ။ဒါကကျွဲ။ပေါ်လာ။ဟာဗျာ။ဒီပြန်နေရာသွားမိုက်ပြီလား။သူတော်ကြီးဘုရားရှိမှသွားမိုက်ပြီလား။သူတော်ကြီးဆက်ပါအောင်ကမှန်ပါတော့ရ။ဒီပြင်ဘုရားရှိသူတို့တောင်းတာပုခုဒီပြင်ဘုရားရှိမှာတော့တောင်းတာပုခုရှင်သေးရဲ့တို့တို့ကငာမြတ်မှုကြီးဒီလိုမှပြေမှပြေတာမလားလို့ကြောက်လုံးမရပြီလေးလာကပြန်ပါတော့ဒီကပါကျင်ပါပဲကြောက်လုံးငါလည်းလေးရင်းနဲ့ဒုက္ခသစ္စာလည်းလေးရင်းနဲ့တော့အင်းပြည့်ပြီဘုရားရှိပြေမှပြေပါမလားတော့သိသေးတယ်ဘာသစ္စာတောင်းနေတာဟောဒုက္ခမတောင်းမရတာမရရနေသေးတဲ့ဥစ္စာခင်ဗျားတို့တောင်းနေတော့ပြည့်စုံရတာပေါ့မှန်ပါဗျာဘာဝုံမှုလားတော့ပါဗျာဒါဒီနေ့ကံတယ်လို့အားလုံးကပဲလို့မှတ်ပါမှန်ပါဗျာခင်ဗျားတို့ဘာလို့ပြောတာမှမယုံနဲ့တရားကြီးဒါဘုရားကိုရမေကြီးကဟောလည်းရှိတာဒါမဟုတ်လည်းဒီလမ်းကျင်ကရှိတာမှန်ပါဗျာအဲ့ဒါဒုတိယပါလေဆိုတော့ဓာတိတောင်းပါပါဒီပါတဲ့စားပါပါဒါပြန်သိလို့ကောင်းလားလားမသိလို့ကောင်းလားမသိတာဘူးဆုံးဆိုတော့ဘုရားကျန်ရတော့ဘာနဲ့ကောင်းလဲဘုရားကုသိုလ်လားကုသိုလ်လားဟာဘုရားရှိသွားကုသိုလ်လုပ်ဒီကကျေခင်ဗျားတို့ဖွဲ့ပါလို့ဟမ်ဘုရားအောင်ဒီပါဇတ်တရားတရားဓမ္မတွေအတော်ဆိုးတော့အခုသေးသေးကြာကြာဆရာဘုန်းကြီးကအပတ်ကြာကြာပြောလာတော့မောငါ့ပစံအရှက်မရှိဘူးမှန်ပါပါဆိုတိုင်းမဆိုတိုင်းအရှက်ကမရှိဘူးမှန်ပါပါဘယ်ရှိရင်ဒါဝိဇ္ဇာရှိနေတဲ့ဘုရားဝိဇ္ဇာဘုသူရအဝိဇ္ဇာဣရောတကနာဟောတိအဝိဇ္ဇာရှိနေတဲ့ဘုရားရှက်ကြောင့်မရှိပါဘူးမှန်ပါပါရှိသေးရဲ့ဒါကြောင့်ခင်ဗျားတို့ဘုရားရှင်လက်ဝီကြည့်ပြီးဒီကရာအဝိဇ္ဇာစခန်းသွားခွန့်တာပေါ့။ဒါကြောင့်ကဲကိုမိုက်တာပေါ့လား။ဟုတ်ပါဘူးဗျာ။ဒီပြနေရာမိုက်တာဟာလူမသိသူမသိအရင်မရှိပါဘူး။ဟုတ်ပါဘူးဗျာ။ဒီကလူပုံနေတော့ပြည့်မှပြည့်ပါမလို့။ပုံများပေါ်လိုက်သေးတယ်။ဟုတ်ပါဘူးဗျာ။အဲတချို့ဘုရားရှင်ကနေတော့သူ့ညံ့နေတာပဲ။ဟုတ်ပါဘူးဗျာ။ဒီကောကနည်းနည်းပါ။ဟုတ်ပါဘူးဗျာ။ဒီကောကကြီးကျင်ပြီးတာပါပဲ။ဟုတ်ပါဘူးဗျာ။ကိုယ်ရှူတော်ကြီးကတခါတော့ပေါ်ပြီးတော့ပေါ်တယ်ဗျာ။ဘာလို့လှခြင်းလို့မှန်ပါဗျာ။ဘာလို့လှခြင်းလို့ဆိုတော့ဒါဖြစ်ရင်ဒါဖြစ်တာကြီး။ရေလိုရေးပြရဆိုတော့ဒါလိုပဲ။သဘောကျလား။အရှင်ကအရှင်ကိရှိဆိုတော့ဒါတော့မှန်ပါဗျာ။အနာကျင်းအရှင်ပါကူဆိုတော့ဒါတော့မှန်ပါဗျာ။ဒါတော့ငါပဲခင်ဗျားတို့ကဘာမှပြည့်ရည်ရှုံးနေတဲ့ဇာတိတောင်းတာပဲ။ဘာသစ္စာ။ဒီတောင်းတာမသိတော့။မသိဘူးနဲ့တောင်းဝိညာဘုရားရှိတော်မတော်တမတော်ကငါခင်ဗျားတို့ကခဲ့နေတယ်ရှိသေးကြီးတွေလည်းဒီလိုပဲတောင်းနေတယ်ဒီလိုတောင်းမှာတောင်းရင်ရတယ်လို့ထင်တာပဲတောင်းတဲ့နေရာကလည်းလက်တွေကိုသေးချာချာမင်းကသူတော်ကောင်းကသူယုံမှလားငါတောင်းတိုင်းနေတာလို့ကမတွေးမိပါဘူးတောင်းနေတယ်တောင်းခင်ကျင်းလားအသေးသေးမဲ့လူကိုကဲဒီကကိုတို့တော့မိုက်တာဥပမလို့တော့မိုက်တာတော့မရှိပါဘူးဟာဗာမရှိတဲ့ကလားမိုက်နေတာလုံးတို့အပြစ်ရှာပါအောင်လက်တယ်ရှာပါအောင်ဟဲ့သစ္စာမသိတော့ဘယ်လိုဆိုတော့ပြန်ပါနဲ့တောင်းနေဟာဗျာရှိသမိုက်ရင်းပါနေလိုက်ကြဟာပဲသူကိုရှိတော့လည်းဥပအောင်လို့ဒါပြန်ဆိုရည်ရှိသေးတယ်။ဘုရား။ဒါကျွန်တော်မမိုက်နဲ့တော့။ဘုရား။ကောင်း
တက်ကြလေကြီးပြန်ကြီးကြီးကြီးတရားကောင်းကြီးတွေလည်းပြင်တယ်ဒီဒီပရိသတ်နှုတ်ပါကဘုရားကွင်လေးရှိတယ်ဘုရားကွင်လေးရှိမှန်ပါဘုရားဟုတ်ဘူးလားဟုတ်ပါဘူးဗျာအဲဒါပြန်ရာမရဏဘယ်ကလာသာသနာ့ဘုရားဩဇာတိကဒီလေဇာတိကလာတယ်ဆိုတော့ဘုရားဓမ္မကြီးဇာပြန်ဘယ်ဇာတိမဆိုခင်များတို့မတောင်းနေနဲ့တောင်းရင်ဥတည်ရမှန်ပါဘုရားတောင်းရင်ဥတည်ရမှန်ပါဘုရားကိုယ်တရားမယ်ဆိုတာပေါ်ကြပါဘုရား။ဟိုဒီလိုက်နေဘက်ကလေးရှားမရှိကြနဲ့နော်။ဘုရားရှားရှည်တဲ့သူဒီလိုက်နေဘုရားကြီးတွေမျိုးပြည့်နေတော့ရှားရှည်နေတယ်မြတ်ပါဘူး။ဘုရားပါဘုရား။ဘုရားကြီးကြီးရှားရှည်နေတဲ့နောက်ကလူတွေလည်းရှည်လို့ချင်းသာဆုကုန်မယ်။ဘုရားပါဘုရား။ရင်းနေပြလား။ဘုရားပါဘုရား။အဲဒါဖြင့်ဘာကြပါရောဒီတရားဟောဒီအချက်ကလေးကပြနော်။ဘုရား။ဒီနောက်ကိုဆက်ပါသေးတယ်လို့ပြောပါပါဘုရားကြောက်လာဇာတိနဲ့ဗာနေဆက်တော့ပါပါဘုရားဟောဒီဇာတိဘယ်ကလာပါလိမ့်လုံးလို့နေတဲ့ခါကျတော့ခင်ဗျားတို့ကာယကံမရှိကံနဲ့ဆူတောင်းတာကလားပါပါဘုရားပေါ်သေးဘူးလားပါပါဓမ္မဘုရားဆိုတာကာယကံမရှိကံပါပါကာယကံနဲ့လောက်ရှိပါပါဝိရိကံနဲ့ဆူတောင်းပါပါအဲသူတို့ဆူတောင်းလို့ကြည့်ရတာဒါဖြင့်ဇာတိလက်တဲ့တွေ့ပြန်ပြီပါတော့ဓမ္မဘုရားဆိုတော့သာသံပါနေတပြည့်တို့ကာယကံနဲ့လက်ဝရှိပြီးဝစီကံနဲ့ဆုတောင်းတာဖြစ်ရပါဘုရားဘုရားပေါ်လာတာကာယကံနဲ့တော့ဝစီကံနဲ့တော့ဘုရားအဲသူကလာတာသူကလာတာဇာတိလက်သက်တွေ့ပြန်ပြီပါတွေ့ဓမ္မဘုရားတွေ့တယ်အကျေချက်လိုက်တော့တရားဓမ္မတွေကာယကံနဲ့ရှိခိုးပြီးဝစီကံနဲ့တောင်းပါဘုရားတပည့်တော်ယူသေးစွာရှိခိုးပါရဲ့တောင်းတဲ့သူတွေပြည့်ရမှာယူသေးစွာလည်းပါသေးတယ်ဟဲ့တောင်းတဲ့သူတွေပြည့်ရပါလိမ့်မယ်အမှန်ဒုက္ခသစ္စာများမပြည့်ပါအတော်ဆုံးရင်အနာပေါက်ပါကမပေါက်ပါကိုဆုံးတယ်ဘုရားအများတို့ပြောအနာပေါက်လို့ရှိရင်မဖျားဘူးတဲ့ဒီလိုဒါကြိုက်တယ်လို့ရှင်းအနာဘောနေပဲပြားသေးရင်မရှိတာပါဘုရား။ရိုက်နေပါလား။ခင်ဗျားတို့ပြောကငါတစ်ဖက်စွန်းနေရတော်တော်ပါတယ်။ငါအနာဘောကပူရိထွက်တာလည်းပြားတာကျင်။အနာယူပါနေတယ်ပြားတာကျင်ပြောပြီးပြောနေ။အတော်ဥပါဝန္တာဆိုးရတယ်နော်။ခင်ဗျားတို့နေဆိုတဲ့ဒီလိုပဲပြောခဲ့ပြီလား။အဲမိန်းနာမိတ်ကတံကိုယ်လုံးပေါက်နေတယ်မိန်းနာတွေပေါက်ငါဒီကလေးကျမ်းမာတော့မှာပဲ။အဲမှာအခုကမမာလို့ခဲ့ဘုရားကိုမာရရလားမာပါဘူးအဲ့ဒီတော့ခင်ဗျားတို့ကတောင်းလဲမြောက်တဲ့တခုမှလည်းမှန်တာရမှာပါမာပါဘူးတကယ်ဆိုဒီလိုများပြောမိတယ်လားပြောပါဘူးဟောတော့ခင်ဗျားတို့လူတိုင်းပြောပါပဲဒီလိုတရားပဲလို့ဆိုရမှာလဲတကယ်ဆိုရပဲအနာရောနေတယ်ကြားရအောင်မယ်ဆိုတော့ဘာမှသာသိဘူးကြားမာပါဘူးဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာဒါပြန်ဓမ္မတွေဇာတိပဲရတာကမ္မပါဘူးကမ္မဘွာဒါပြန်ဇာတိလက်ကယ်နေ့တွေ့ပြန်ကာယကံမရှိကံတွေ့တွေ့ပါဘုရားဘုရားအောင်ပါတွေ့ခင်ဗျားတို့ကလည်းကာယကံနဲ့ရှိခိုးဝစီကံနဲ့ဆူတောင်းပြီးဒီကရဟောဒီဒုက္ခမှာလွတ်ရပါလို့ဤရှင်ဘလို့များသောပါဘုရားဘုရားတပည့်ဒီလိုတော့မထက်မိပါဘူးမထက်မိပါဘူးမထက်မိဘူးကာယကံနဲ့ရှိကောဝစီကံနဲ့ဆူတောင်းပြီးလူဇာတိနတ်ဇာတိလူဘဝနတ်ဘဝဖြစ်ရပါလိမ့်မယ်။ဒါကမရှိဘူး။ဘုရားရှင်ရဲ့ကြည်စမ်းမောင်ပါသက်သာရောဘုရားဓမ္မတွေဒါကြည့်ပြီးဆိုရင်တော့မတောင်းတော့ပါဘူး။အခုတော့အဲ့ဒီသစ္စာကမသိခဲ့ဘူး။သစ္စာမသိခဲ့တော့ကာရှင်းပြီးရဲ့ဒီတိုင်းရွတ်တာပဲကွာ။အဲ့ဒါရွေးရအောင်မှာကမတက်တာဘူးသူတို့ကဘယ်ကောင်းမှမသိဘူးငါလည်းဘယ်ကောင်းမှမသိဘူးဒီရောက်တာမရောက်ဘူးလားအဲ့ဒါကြောင့်သူကိုယ်ကဓမ္မဆိုရတယ်မဆိုတဲ့ဓာတ်ရဲ့တကားကျွဲဘုရားပါဘုရားခင်ဗျားကအကုန်ကိုးကြတယ်ဘုရားပါဘုရားအကုန်ကိုးကြတယ်ရှိရသူကမကောင်းတော့နောက်ကလူကယောက်ျားကုန်တော့ဘုရားပါဘုရားအဲဒါဖြင့်ကာမဘုရားကဇာတိတဲ့ကြောက်ချက်တော့ဘုရားကောင်းတယ်ပါပါကာယကံမရှိကံဝိရိယကြောက်ရကောင်းပါပါဘုံဘဝလိုခြင်းနဲ့ဒုက္ခသစ္စာလိုခြင်းနဲ့ကာယကံမရှိကံဟာဇာတိတွေကြောက်ရကောင်းပါပါ
ဟာသူလုံးဝဇာတိပေါ်မှာသူမလို့ရင်ဟာရိတ်မိပြီဗျာဒကာကျွဲကောဇာတိနဲ့ကမ္မကောဘယ်အကြောင်းချက်သူလုံးဝဇာတိဖြစ်မှာကိုသူမလို့လို့ရှင်ဘယ်ဒကာကျွဲတို့ကတော့ဒီဥစ္စာကောင်အပိလက်ကြီးအေးမင်းတို့ကာယကံကောင်းကာယကံနဲ့လည်းပုဂံတို့ဘာလို့ရှိရင်စင်စင်ကြဲကြဲရှိกว่าကာယကံနဲ့သိရလားဟုတ်ဝစီကံကလည်းกว่าဒီချိန်မှာပျော်ပျော်ရှင်းရှင်းနဲ့ဆွံ့ကြွေးတယ်သူကလွတ်ပြတ်ခိုင်းကြပေါ့กว่าကာယကံဝစီကံဆိုတာတော်ရည်ကြီးတယ်ကာယကံကျနဲ့နောက်ဘဝမင်းရုပ်ခိုးမယ်လာပြီဟောကာယကံကမင်းညာပြန်လို့ရှိပုဂံစင်ကြဲမဖြစ်မင်းရုပ်ခိုးမယ်ကျင်းဘုတ်ကြည့်ပါလားအမှန်ကောပေါ်လိုက်တာဒီဘက်ကတော့စက်ပေါ်မှာနေကိုဘုရားကငါမြန်ပြီးဆုံးသွားပြည်နှင်းဒီကားလို့ဆိုရခြင်းနောက်ဘဝဆွမ်းအားနေရတယ်ဆွမ်းအားပြီးနေတတ်တယ်နောက်ဘဝကတော့ပါလာကြည့်နောက်ဘဝဆိုတာဒါဆိုတာပါပါပါဆိုတာဒါဒုက္ခသစ္စာဆိုတာဒါအတူတူပေါ့နောက်ဘဝမင်းဒုက္ခသစ္စာဖြစ်တော့မင်းနေနေညံ့မယ်ဒုက္ခသစ္စာအကြီးကြီးဖြစ်ရတာကောင်းတယ်ဟာဥပါုံကဟောနေတယ်ကလည်းဒီသွားတော့တယ်အရင်ကြည့်လားအဲ့ဒါခင်ဗျားတို့သာသမီတွေညာဒီမွေပြီးမပေးခဲ့တာနဲ့ကောင်းနေတယ်ကကလေးမလေးမသိဒုက္ခရောက်ကုန်ရောမလဲအခုတချို့ပေးလို့ရှိသေးတယ်ဆရာဆရာကောင်းတယ်ရှင်းလို့ပေးတာလားနောက်ကသေအောင်လို့ပေးတာလားကိုယ်ကိုယ်တိုင်မဲ့တခါငိုလို့မပြီးနှခါငိုခြင်းသေးတယ်ဒီလိုပဲမရဘူးဟဲ့ဒါဖြင့်ဒကာရမတို့ဒီနေ့ပရိစ္ဆေသမုပ္ပါဒ်ကိုပတိလောမဟောတယ်လို့မှတ်ပါပါဒီလောမဆိုတာလက်သေးချာပါဘုရားတရားဓမ္မတွေခင်ရုပ်ပါတဲ့ဇာရရဲ့ကြည့်ပေါ့ဗျာအုံးကြတယ်လေဒီကမ္မဘဝတွေကြောက်ချက်ကုန်ရှိသေးဒီကမ္မဘဝဘယ်လိုပါလဲမလို့ဆိုတော့နောက်ဆက်တွဲဥပါရံရှိလို့ဖြစ်တယ်။အကြာဥပါရဏပြစ်เสียပါတာ။ကာမဝေ။ရဇေရကံနဲ့ဥပါရံဘယ်အကြောက်เสียကော။ဒီကလေးလေးကိုလှရည်ခြင်းပါရည်ခြင်းနောက်ဘဝဝရည်ခြင်းဆိုတဲ့သဘောလေးသိမှရောက်လာလို့ချင်းဒီကလေးပုံမဆွဲလန်းပဲနဲ့ဒီသံချုပ်ပြီ။ဟုတ်ပါမထွက်ပါဘူးတဲ့ဒကာမကအဲ့ဒါဥပါဒံရှိတယ်ဒါကြောင့်ဥပါဒံနဲ့ကာမဘဝကဲကြောက်ရတယ်ကြီးကြီးကြီးဘာသစ္စာသူရဲ့သူရဲ့သမုဒိယသစ္စာပဲတဲ့သူရောဒါပြန်သမုဒိယသစ္စာလောက်တဲ့ပုဂ္ဂိုလ်တော့ဒီဒုက္ခတော့မလွတ်တမ်းနဲ့ဒကာမကရှင်းမလားဩခင်ဗျားကမသိလို့နေတိုင်းနဲ့ဒီဝိုင်းကြီးကိုထောက်ပြီးဒီကလာဥပါဥပြနေရတယ်။မပြရင်ရှင်းကိုမရှင်းဘူး။ရှင်းပါပါဘုရား။ဒီတဲကတော့မှဘုရားဖတ်ချင်သေးတယ်။ရှင်းပါပါ။အိမ်ရောက်လို့ရှင်ကကျွဲကရှင်းဦးလေးကမစွန့်မြင်သေးဘူး။လာသေးတာဗျာ။ပြောနေကြတန်နေရကြီး။ရှင်းပါပါ။ဦးမင်းတို့ဒီလိုကနေတော့ဘုရားမင်းတို့ကွာရောက်တော့ကွာ။ရှင်းပါပါ။တော့ကွာရောက်တော့ကွာလို့ဆိုတော့တော့ဘုရားဒီနေ့ဒီကလို့ရှင်ဆိုရလိမ့်မယ်။ဒီဘုရားကောင်းကောင်းလို့ဆိုတာဒါလေးကပါပါသွားပြီ။ဒုက္ခပြက်နေတာ။ပြောကြဘူးလားခင်ဗျာ။ဘုရားကောင်းကောင်း။ဘုရားသာသမီတွေမလေးမလို့ဘုရားရှင်ကကုန်းကွာမသွားလို့လူကြီးချင်းကကုန်းကွာမသွားလို့ကောင်းကြီးခဲ့တာ။နောက်ဘုရားကောင်းကြီးဒီတဲ့ဆိုးနေမင်းဒါခါလေးဆုံးမလား။ဆုံးမကလေးလိုနဲ့ဒီကောင်းကြီးဒုက္ခပေးပြန်။ကုန်းကွာသွားဟုတ်လားဒီကြီးကြီးဆိုတာရိုးသေးရတယ်ကိုင်းသေးရတယ်မင်းတို့ကဝတ္တရားတွေကတည်ပြတ်တာကိုဘဝဘူးတော့ဖြတ်ပါသေးတယ်ဘာဆရာကတပည့်ဆရာမှားသွားပြီဘဝဘူးတော့ဖြတ်ပါသေးတယ်ငကူကဘဝကိုင်းဒုက္ခသစ္စာရတယ်တက်ဆရာမလိုတော့ပါလိုသေးလားအဲ့ဒါတွေလေတကယ်ကျတော့နှုတ်တက်မနေပါနဲ့ဟမ်ဟုတ်ကြမနေပါနဲ့တဲ့သစ္စာသိအောင်ငါပြောပြကြပါဘာသိအောင်သိအောင်ဒါအခုတရားပွဲမှာမနှဲပါဘူးလူကြီး
နော်လူကြီးတွေပြန်နေရတယ်လားဒကာကျွယ်ကလေးတွေပြန်နေရတယ်အဝါမဆက်နဲ့မဆက်နဲ့မဆက်နဲ့အရွယ်တွေမမေးပါဘူးဘုန်းကြီးများကဘာဖြစ်လို့တို့ရှက်ပါ့ဆိုအခုလူကြီးတွေပြန်နေရတယ်လူကြီးတွေပြန်ပြီးတဲ့ကာလနေရတာဘုန်းကြီးကလက်သက်ပြန်ပေးနေရတာလားလူကြီးတွေလမ်းစဉ်ကလွဲနေလို့လားဆိုတာမမောတော်ကကြည့်တာလွဲနေတယ်တဲ့လွဲနေနော်ဘဝကုန်ဆိုင်နေတာပြောတတ်မှန်ပါဘဝပြည့်ရင်မပြောတတ်တော့သစ္စာမပြီးတော့သစ္စာကြည့်တယ်အဲဒါကြောင့်တခါကျွဲအမတန်ရေးကြည့်တယ်ဆရာသမားဆိုတာနော်ကြည့်ဘူးလားကြည့်ပါပါတချို့တခါကျွဲဘိုးတွေဘဝတွေဘူပေါင်းတို့ဘိုးတွေဘဝတွေဒီတိုင်းပြေသွားလိမ့်မယ်လို့ဆိုတာဘယ်သူမှညံ့နေဘူးမလို့တို့သေးလားဘဝကောင်းစားရေးဆိုပြီးပြေသွားတာဘဝကောင်းစားရေးဆိုတော့ဒါကဘဝကောင်းစားရေးလားဘာကုန်ပေါင်းဒီလိုဒါဘဝပါပဲနတ်ဘဝလူဘဝပါပဲဇာတိဆိုတာကောင်းစားရေးလားရှင်းနေရေးအဲ့ဒါမသိမသိတော့ဘွားကောင်းငန်းနေတော့ဘွားဦးကလေးနေဒီဘွားတော့နင်းစိတ်ကလေးကြံ့နေရုပ်ဆိုးကလေးပဲနောက်ဘွားနဲ့တော့ဒီတဲ့ဆိုးပါပါဘုရားအစိုက်ကြီးနေကလေးတွေပေါ်များတကယ်ကျေတော့ကအားလုံးပေါ်လျောက်လူကြီးတွေသုံးမှတွန်တန်းနေလိုက်တာဘွားနဲ့သုံးမှသုံးမှပါပါဘုရားကျေဆိုးတော့ပါပါဘုရားဒိုင်းဒါတွေတော့ပြန်မာတော့တကယ်ကျေနော်အားလုံးဓမ္မတွေကျင့်ရမှာနော်ခင်ဗျားတို့သုံးမတဲ့အတွက်ကလေးတွေကဘဝနဲ့သက်သွားလို့ရှိရင်သုံးမတဲ့ပုဂ္ဂိုလ်ရဲ့သစ္စာမသိလို့သံဃာလေမှန်ပါဗျာနားဆောင်တဲ့ပုဂ္ဂိုလ်ရဲ့သစ္စာမသိလို့သံဃာလေမှန်ပါဗျာဒီတိုင်းမနေဘူးလေမှန်ပါဗျာနှုတ်နှစ်ဝါယေရှုမရှိပါဘူးမှန်ပါဗျာရှိသေးရဲ့မှန်ပါဗျာအေးပြင်ပါဦးဓမ္မတွေဒါကြောင့်ခွင့်ကြီးတစ်ခါတစ်ခါပြောတဲ့အခါနားဆောင်ဖို့သိကောင်းခင်ဗျားတို့အချိန်ကြီးသေးတယ်ပါပါဘုရားဘုရားမင်းနဲ့ပြောပါပါခြင်းခြင်းကြီးရတယ်ပါပါဘုံခြင်းခြင်းမရမဲ့နောက်သားတော့မြည်တယ်ရှိကသေသွားမြင့်တာကြီးကြတော့ငါးပါးပေါက်ပါပါဘုရားဒါကြိုတွေးတင်နိုင်တွေ့တော့ပါပါသေချာပဲပါပါနောက်ခြင်းခြင်းကိုမရမှမမြည်လိုက်တဲ့ကလေးတွေပေါ့ဗျာပါပါဘုံခြင်းခြင်းမှမမြည်လိုက်တဲ့ခွနဲ့တကြည့်ဥမာကြီးကိုကြောင့်ကံရလဲမလားနိုင်သေးရတဲ့ဒီမဲ့ပဲလဲရှေးရှုနေပြီဒီသေးရတဲ့သူပြင်းသွင်းတဲ့လူလည်းပြင်းသွင်းတဲ့လူရှိတဲ့သူကမလားနိုင်ဒီလိုနဲ့သွမေပြီးဒီကာလပြောခြင်းပြောဆိုခြင်းဆိုပြီးဒီကာလသုံးကုန်လေလောင်းဒီကာလကဲကျွတ်တော်ပြင်သေးတဲ့ကရိတ်ခါယူဖို့ပဲဒါမှပဲကျွတ်တော်တော့လဲခန္ဓာကြီးရှိမှာပဲဒါနောက်ဘဝပါပဲလေကောင်။ဘယ်ခန္ဓာကြီးလဲ။ဘာလဲသုံး။ဘုရားသစ္စာခန္ဓာကြီးလုံးနေလို့ရှင်ဥပါဘုရားသေချာလဲ။ဒါလွတ်တယ်လမ်းသွားပါ။ဘယ်ကဖြင့်တရားဓမ္မတွေ။ကာမဘဝနဲ့ဥပါဒံဘယ်ကြောက်ချက်ကော။ဘုရားအကြောင်းကြ။ယူရှိမှာဒူလာမှာ။ဒီဥပါဒါန်ကလည်းကာမဘဝသံဃာရဲ့ဥပါဒါန်ကလည်းသံဃာရဲ့တခါဥပါဒါန်နဲ့တဏှာရောက်ချင်တော့တခါကျွဲဥပါဒါန်နဲ့တဏှာမရှိဘဲနဲ့ဥပါဒါန်ဖြစ်ပါအဲဒီတဏှာကြီးတခါဓမ္မတို့တခြားသောတရားတွေဥပါဒါန်နဲ့ရောက်ချင်တော့မဆိုးပါဘူးဒီသရသုံးခုစလုံးပါတဲ့စားတယ်ဒါပြန်သူတို့သုံးခုရှိတဲ့ပုဂ္ဂိုလ်ဟာဒီသုံးခုရတယ်။ဒုက္ခသစ္စာသုံးခုကိုရတယ်။ရှင်းမလား။ကောင်းပြီ။ဒါပြန်ဒကာဓမ္မတို့ဒီတနာလည်းသူကျေးဇူးပြုတဲ့လက်လည်းမရှိဘဲနဲ့အယံပေါ်တာ။သဘောကျ။ရှင်းပါလား။ဒါအယံပေါ်တာမဟုတ်တော့ဒီမှာဆက်ပြ။ဟော။ပါရံဝေဒနာပါပါ။အားကြောင့်ဝေဒနာဖြစ်เสียတဏှာ။အဲတဏှာနဲ့ဝေဒနာဘယ်ရောက်ကြကောင်း။ဝေဒနာပါပါ။ဝေဒနာကတဏှာဖြစ်ရ။ပါပါပါ။
ဒါကြောင့်ဘုရားများကဘုရားဝင်တဲ့ကကြဲတယ်မမတော်တယ်ဆိုရင်ဟေ့ဝေဒနာဖြစ်တဲ့ရှုကွာဝေဒနာဖြစ်တဲ့ရှုပါကွာဆိုတဲ့ဥစ္စာကကြဲတကကြဲလို့စရတယ်ဆိုပေးပြီပေးတယ်မပေးတယ်သူ့ကိုဖြစ်တဲ့ရှုလို့ကျင်ဖြစ်ပြဲမဲ့ဆိုပြီးဒီဟာလေးပြတ်တော့ပြတ်ပါဘုရားဒီကကူးတယ်မကူးပါဘူးဗျာအဲ့ဒါကြောင့်သင်ပေးပါပါဗျာရှင်းမလားရှင်းပါဗျာတေတကသွားကြံတို့တရားဓမ္မတို့ဝေငါနဲ့တဏဘယ်ဟာကြောက်เสียကောင်းဘူးဝေငါကုံမျိုးစလုံးကြောက်เสียပါပါဗျာဝေငါနဲ့တဏဘယ်ဟာကြောက်เสียဝေငါကြောက်ပါပါဗျာဘာကြောင့်ကြောက်เสียကောင်းဘူးငိုးတဲ့ခါကြရမှာဝေဒနာကြောင့်တဏဖြစ်ရပါပါဗျာရှင်းမလားရှင်းပါဗျာဝေနာကြောင့်တဏှာဖြစ်ရတယ်ဆိုတာဓမ္မတွေသိချာမှတ်ပါနော်။မှန်ပါဘူး။ရှင်းရတဲ့ပုဂ္ဂိုလ်လည်းချမ်းသာခြင်းအလိုရှိ။ရှင်းရတဲ့ပုဂ္ဂိုလ်လည်းချမ်းသာခြင်းအလိုရှိ။ရှင်းရတဲ့ဒုက္ခဝေဒနာအလိုရှိတာကချမ်းသာပါဘူး။ရှင်းရတဲ့ဒုက္ခကပဲ။မှန်ပါဘူး။ဒါကြောင့်ချမ်းသာတဲ့ပုဂ္ဂိုလ်ကလည်းချမ်းသာရတဲ့ချမ်းသာခြင်းသာပဲ။မှန်ပါဘူး။ဘောကြ။သံဃာရာကဘာဝေနာ။သုက္ကပါဒ။ဘိသံဃာကျန်တာကသနာပါဒ။ဝေနာကလား။ဒါဖြင့်ဒုက္ခဝေနာဖြစ်เสีย။သနာ။ဒုက္ခဝေနာဖြစ်เสีย။မရှိမရှားအလတ်စားကလည်းဘာဖြစ်ခြင်း။သံဃာကျန်တာပဲ။ဒီကောင်မရှိမရှားကတော့ဘာဖြစ်ခြင်း။ဒါတွေမရှိမရှားတော်ပါပြီလို့ဘယ်သူမှမရဘူး။ပါပါဗျာမရှိမရှားဒီတိုင်းတိုင်းစားနေခုံမှာပေါ့ပါပါဗျာအဲ့ဒါမရှိတယ်မရှားလည်းမဖြစ်ရအောင်ဖြစ်ဖြစ်ပေးရဖြစ်လို့ကျန်တာကဘာပါပါဗျာအမြဲဥက္ကဝေနာဖြစ်เสียလဲတဏှာပဲပါပါဒါကြောင့်ဝေဒနာနဲ့တဏှာပဲအကျောက်เสียဝေဒနာပါပါဗျာဓမ္မတွေဝေဒနာမကျောက်ဘူးပြောတာပြောနေတာဝေဒနာမကျောက်ဘူးဥက္ကဝေဒနာကိုကြောက်ပါဘူးဗျာ။ဆင်းရဲကြောက်ပါ။ကြောက်ပါဘူး။ဝိကိစ္ဆာရှိတော့ဝေဒနာမရှိဘဲနဲ့ဒီတဏှာမလား။မရှိပါဘူးဗျာ။ဟုတ်ကူလား။မရှိပါဘူး။ဒီတဏှာမရှိဘဲနဲ့ဒကာဓမ္မတို့ဒီဒုက္ခသစ္စာကိုလာပါ။မရှိပါဘူးဗျာ။ဒါဖြင့်ပြောကြပါတဲ့ဝေဒနာနဲ့တဏှာဘယ်ဟာကြောက်ရှာကောင်းလဲ။ဝေဒနာကြောက်ရှာ။ဘုရားချမ်းသာတဲ့ပုဂ္ဂိုလ်ကချမ်းသာကြောက်ကြလားလို့မေးခြင်းဘယ်နဲ့ပြောလဲ။ကြောက်ပါဘူးဗျာ။ကြောက်ဘူးလေ။ဒါဝေဒနာကြောက်ရကောင်းတယ်ဆိုတာမောင်မတော်မင်းပြေတာလွယ်ကုန်ပြီ။ဟမ်။ဘုရားကောကဝေဒနာအကြောင်းကိုမသိတော့တဏှာဖြစ်မှာ။တဏှာဖြစ်သမုဒိယသစ္စာလား။ဒါရဒုက္ခသစ္စာလွတ်ပါ။လွတ်ပါပါဗျာ။အဲဒါဝေဒနာစံတာတဲ့ပုဂ္ဂိုလ်ဟာစံတာကိုကြောက်တယ်လို့ဆိုတဲ့ပုဂ္ဂိုလ်ကရှားမရှား။ကြောက်ပါပါဗျာ။ฉันตาผู้ไปไล่ฌานนี่จ้ะครับแล้วเวรณาไฉ่แต่เตียล่ะจောက်แต่เตียไฉ่ครับเวรณาผู้ว่าผู้ไฉ่เนี่ยครับทุกขเวรณาก็รู้ไฉ่ครับแกแล้วเนี่ยทุกขเวรณาพี่เตียครับมาลึกกันไม่ชีแลเนี่ยปกปู่ต่อมาคุณัตตันได้อลุยะไม่ชีว่าเยได้ช่องไปส่วนเพียงအသက်ထွက်ခံနေဝိညာဉ်ထုတ်ခံနေတောင်လုံးလို့လိုပဲမဟုတ်ပါဘူးမဟုတ်ပါဘူးဘလို့ဒုက္ခဝေနာကြိုက်တယ်ဆိုကြိုက်တာဟုတ်လားဟုတ်ပါဘူးဗျာဒါဖြင့်လည်းရေကျိုးလို့ခုချိန်တိုင်းတိုင်းပြင်းပြင်းမရှိနိုင်သေးတာကိုယ်ဆောင်ပါခြင်းနေဆောင်ပါခြင်းနဲ့လုံးနေသေးတာဘာကြိုက်လို့လို့ဝေနာဖြစ်เสียဟုတ်ပါဘူးရှင်းလားရှင်းပါအားမမလုံနိုင်တဲ့ပုဂ္ဂိုလ်တွေကဓမ္မအဲတို့တော့ဖြင့်ဣတိရံမောဒီခါလာကိုင်းနားရလည်းထိုင်နဲ့အင်းကြောင့်ပဲခိုင်းကြတော့ဟေးတိပိဟာတော့မတတ်နိုင်တော့ဘူးဘာဖြစ်လဲဒီငါတိစီပြောင်းမှာဆိုလို့ပြောင်းချင်းသူမကြိုက်ဘူးရှင်းချင်းသူကြိုက်ဘာကြောင့်တော်ဝါစုတော်တောင်းလိုက်ပြီတောင်းပါဘူးတောင်းပါဘူးဘာစုတော်တောင်းပါဘူးတကယ်ကျဲကလန်စုတောင်းပြီးအိမ်မှာပြောနေတယ်ဒီဘုံကြီးသိပါပါဘုရားမသိဘူးလားသိပါပါဘုရားငါနဲ့မြေလေးရဲလည်းမလိမ္မာသေးဘူးကွအဲသမီးကြီးရမီးငယ်ရဲလည်းထောလောကန်းလန်လေးကွအသုံးချုံမသေးကြဘူးကွ
ရှေးရင်နောက်ရင်မသိဘူးတို့ကတော့ရှေးရင်နောက်ရင်သိကြပြီကွာအဲဒါကိုငိုမရှိညာတော့လဲဆောင်မတဲ့သဘောနဲ့နေရာဥမယ်နင်ထုတ်တာတော့မသွားဘူးသွားပါဘူးသွားသေးလားသွားပါဘူးအဲသူကကြွဲ့နေတာတော့ဝေဒနာဖြစ်ရဝေဒနာဖြစ်ရတဏ္ဍာပဲခင်းလို့ဆောင်ပေးတယ်မခင်းနေလို့ရင်ရှိဦးလဲပြောသေးပေါ်နေတော်ဘူးလားပေါ်ပါဗျာကဲဒါဖြင့်ရေးမိကြလားရေးပါဗျာဒါဖြင့်တကားကျွဲဝေဒနာကတဏ္ဍာကပင်စင်သေးတယ်လို့ရှိရလားရှိပါဗျာတဏ္ဍာလေးသတ္တဝါတို့တယောက်တဏ္ဍာလို့ကဲမင်းလို့တော့ကျွတ်တော့မင်းပြန်မခိုင်းတော့ဘူးအဲ့လိုလည်းမကောင်းတော့ဘူးဆိုပြီးပြင်ရှင်ပေးလိုက်တာများကြားဘူးရဲ့လားကြားပါဘူးခင်ဗျာအတော်ခိုင်းရစ်စက်ပါမှန်ပါဘူးခင်ဗျာဘောရရလားခင်ဗျာကျောက်ခေါင်းလေးခေါင်းနဲ့ပဲမဲ့လေအမှန်တကယ်ကျောက်ခေါင်းနဲ့လိုက်ခိုင်းလေခိုင်းပါလားခိုင်းတော့ပြေရှာသွားပါလားမှန်ပါဘူးခင်ဗျာတဏှာကမှန်ပါဘူးရင်းနေကြလားခင်ဗျာဘုရညာသူလက်တော့ဘုရားဒီကစားကလေးလေးကခိုင်းထားလိုက်တာဟမ်ဘုန်းနာသမင်းရှိတယ်သွားဟဲ့အဲတနာခိုင်းတဲ့ကလေးလေးကအထူးလေးရှက်လက်ကမလျှော့ဘူးတနာကခိုင်းတာပဲကလေးလေးသူခိုင်းနိုင်တယ်ဟုတ်လားလူလာခိုင်းလဲလူကြီးခိုင်းလဲအဲတကားကျွဲခင်ဗျားတို့ကဘလူအုပ်ချုပ်နေကြည့်ကြည့်ဒါပြန်ပါသက်တာတော့ဟောသူအုပ်ချုပ်နေတယ်ဒါကြိုလေးကောင်းလာမြည်တွေ့ပြီပါပါလေရှင်းပြီနော်အဲ့ဒါကြောင့်တနိုင်ငံကဘာကွန်လို့နတ်ပြည်၆တပ်ဗြမပြည်နဲ့ဆင်းမှာသူကြောက်ချက်ဦးပါပါဗျာတော့အမှမများဘူးနော်အမှပြောင်းတရားရောညာအုပ်ချုပ်နေရသလားဟုတ်ဟုတ်တရားချက်တရားချက်ပါပါဗျာတရားချက်အုပ်ချုပ်ကြတယ်သိနေတာပဲဒေဒေမှာမရိညာလူစိတ်တက်ပြေလို့ရှိရလားလို့မေးလိုက်ချင်းမြိုင်မဖျားတော်ပြောသည်ပြောပါပါဗျာဒီကကျွေးပြုလို့ရအောင်ရှုပ်တာလားဟဲ့ဘုရုလို့သေးတယ်ပြုပါပါဗျာအဲကလေးကလေးနေရာနဲ့ကိုကြီးကိုကြီးနေရာနဲ့ဟမ်ခဏခိုင်းဒီကာလထားလိုက်တာနောက်ဆုံးနေ့ချင်းနေ့ကျသူဒုက္ခသစ္စာပြေခိုင်းနေတော့ခိုင်းပြီပါသစ္စာပြေအာခိုင်းနေတယ်လို့ခိုင်းပြီးတော့ဝတူเจ้าညောင်းသူကျိုးဒုက္ခသစ္စာပဲပေးလိုက်တယ်ဆိုတာပေါ်ကြပါဘုရားဒါကြောင့်လဲဒကာကျိုးတို့အာလုံးရိပ်ပြီးသူသစ္စာမသိတဲ့ပုဂ္ဂိုလ်မရိပ်ဘူးဘုရားဟုတ်လားဟာတဏှခိုင်းနေပါဘောလားသူခိုင်းလို့ရှင်ဒုက္ခရောက်တော့မှာပဲလို့ကြီးတာများတွေ့ဘူးရဲ့ကိုယ်နဲ့ကိုယ်ဆံတိုင်းတော့လောက်ပါပြီဖေရတဏှာကိုတဏှာတန်ထုံးလိုက်သေးတယ်ဘုလုံးမာတဲ့ကိုမြန်ငကောင်းရတယ်ဗျအင်းတရားကျဲဒီတိုင်းတိုင်းကားနေလေချင်းတော့မြန်ငကောင်းမရဘူးအဲ့ဒါမြန်ငကောင်းမရအောင်မြင်လဲအင်းသူကဥပဒံသူကလည်းတက်ကဆံမှာပေါ့အင်းဘုရားခိုင်းတာမအားဘူးသူကြီးလာပြီလို့ဆိုဦးကြီးပေမဲ့လဲကိုယ်ဆောင်မခြင်းနှုတ်ဆောင်မခြင်းရှိသေးတယ်လို့တဏှာချော့ခိုင်းမှန်ပါဗျာ။အဲဒါကြိုးတော့မော့လို့ပေါ်ကြ။မှန်ပါဗျာ။ဟမ်။တဏှာရနဲ့ဆောလိုက်ပြီဆိုတော့ဖြင့်။မော့ပါဗျာ။မော့ပြီဒီကလည်းဘယ်လိုလုပ်အောင်ဘယ်ကဲရအောင်ငါနဲ့တာလာတော့ငါခိုင်းဖို့။မှန်ပါဗျာ။အဖြစ်နဲ့ဖြစ်လာတော့ငါနဲ့တာလာငါခိုင်းဖို့ဆိုတော့ဘာဖြစ်လာတော့ကျုံကျုံမလား။ဘုရားခိုင်းတာတော့မှန်ပါဗျာ။ဘာဖြစ်တာတော့မှန်ပါဗျာ။ပါရကျင်လို့ခိုင်းတာပါလေပြုံးမြန်မနေနဲ့သူခိုင်းတာကိုပြုံးမြန်မနေနဲ့ရိပ်မိဗလားဘောလင်းသူကယံလာရတနောဝိပဿနာဉာဏ်ကယံလာတာဘူးသူကယံလာရတာငါယံလိုက်ငါဘာမှဒီနေ့ချိုးမီအောင်မိဒီနေ့မောဆိုင်မင်းနေပဲသနာဝင်လာရင်သနာကဆိုးဆိုးဝင်လာရင်ဘယ်နဲ့ဆိုကြမလဲကတ်ချေရေးပြီလားသောသောသူကြီးကကိုကသူကလာတတ်တယ်လူကလာတော့ရှင်ဒီနေ့တော့ပြက်ကရာကမှတ်ပြီဘယ်လိုမှတ်ကြသူပြက်ကရာကောင်းနေရပြက်ကရာမကြောက်ပါနဲ့ဥပအောင်ရဒီပြက်ကရာကြောက်ပါသူကသောသူဝင်လာတော့ရှင်ဒနာသောသူဝင်လာတော့ရှင်တစ်ခုပြီးတစ်ခုခိုင်းပါဒီလိုလည်းမရှိပါလက်ပြန်ကိုခြံထားခဲ့ဦးလက်ပြန်မှထားလို့
ဘယ်လောက်ကြောက်ကြရကောင်းမှာအဲဒီတဏှာပဲရလာရမဆိုတော့ဒုက္ခဝေနာကြိုက်လို့မှန်ပါဗျာဒါဖြင့်ဝေနာဖြစ်เสียမှန်ပါဗျာတော့ဗလားမှန်ပါဗျာဒါရဲ့ဝေနာနဲ့တဏှာတရားတော်လုံးပဲကြောက်เสียကောင်းမှန်ပါဗျာဒါဖြင့်ဝေနာဝေနာဖြစ်မရှိစီနဲ့အနိစ္စဖြစ်ကြည့်ပေးတာအနိစ္စဖြစ်ကြည့်ပြလိုက်တဲ့ခါကျတော့ဟိုဖြစ်ပြဲမဲ့အနိစ္စဆိုတာဖြစ်ပြဲဖြစ်ပြဲမဲ့ဆိုတဲ့ခါကျတော့ဒေသနာကမော့ပြန်သွားတယ်လာနိုင်တော့လာနိုင်သေးရဲ့မလာနိုင်လို့ရှိရင်ဒီဒုက္ခဒီသမှုရမှာမရှိတော့ပဲပဲဥပါဝင်ဒီလင်းနာမှာဒုက္ခပဲနဲ့တော့အဲ့ဒါမသိဆိုးဆိုးသတိထားကြသမ်းဘုရားရှင်ပဲချင်းသတိထားအင်းဘုရားလာမှာဆိုရင်လူလာလို့ရှိရင်ဒကာကြီးကဒီနေ့ပြတ်သလားဒီရင်းမိလားသူလာရင်မနဲ့ဆိုကြပြတ်သလားရပဲငါတို့ကဖြင့်သူ့ဟောက်ကခေါင်းယူတိုင်မှာမဟုတ်ဘူးသူခိုင်းလေလို့မရှိတော့တဲ့တော်ကြရရားကျော်တို့ကသူ့အကြောင်းမသိဘူးရှင်မဖြင့်ဒီနေ့တော်ကြီးကြီးကလည်းလူလာလို့အလုပ်တွေထလို့ပါသေးတယ်။ညနေကျတော့လည်းသံဃာသံဃာကောင်းဆိုပြီးပဲကြောင်းမြင်မြင်မျက်ရှင်မြတ်တော့မောကျူးနဲ့တယ်လို့ဖြေမပြစ်လိုက်နဲ့။ဖြေပြစ်မှလည်းကြောက်ပါသေးတယ်။ကြောက်ပါသေးတယ်။အခုတော့ဒီပရိသတ်ဘုရားကတော့ဘယ်နှပတ်လဲကောင်းမှမသိဘူး။ဒီကမောဇဉ်နဲ့တရားရုံးရှိသေးတယ်။ကိုယ်ဖြင့်တဲဟုကိုယ်ပဲလုံးဒီကလေလောက်တယ်လို့မသိဘူး။ဒီကမောဇဉ်နဲ့တယ်လို့ထင်ဆုံးရှိသေးတယ်။ဘလို့ဆိုရလဲ။ပေါ်ရ။အဲဒါဖြင့်ဝေငါပြောက်ကြတော့နော်။ဝေငါပဲကလာတော့။ဟောဒါဖြင့်ခင်ဗျားတို့သတ်သတ်ပြည့်စရာ။ဒါဖြင့်ဝေငါလည်းကြောက်စရာကောင်းတယ်လေကျိုးတယ်။ပါတယ်အဲ့ဒါကြောင့်ဘဂကူလည်းခင်ဗျားတို့ဖြစ်တဲ့ရှုနေရင်အလုံးကျေးဇူးများရှင်းမလားဘုရားဘုရားရှုမယ်အဲ့ဒါဖြင့်ဘဂရှုခြင်းရှုဒီရပါလာရမစက္ခုသောတာကံနာဒေဝကာယမနာပေါ့ဗျာအဲ့ဒါကြည့်ရရှုပါဘာနိုင်လဲရှုရုပ်ရင်လဲရှုလိုက်ရလားဘာကြ။ဒါကြူကြောင်းနဲ့သူကြောကဲပွားကြပါစို့တဲ့။ဝိညာဉ်ပဲကလာတော့။သင်္ခါရ။ဘာကြ။ဝိညာဉ်ပဲကလာ။သင်္ခါရဆိုတာဒီကုသိုလ်စေတနာနဲ့အကုသိုလ်စေတနာပဲ။ဘာကြ။ဒီသင်္ခါရပဲကလာ။ဟဲ့ဒါကြွေဇာတိစရာမရဏိလက်ပဲရင်းကြကြတွေ့လိုက်တော့သူပဲတွေ့မတွေ့သေးဘူးလားဒါဖြင့်အဝိဇ္ဇာသင်္ခါရအဝိဇ္ဇာချုပ်မှဒကာကျွေးဒကံလုံးပြုတ်သဘာဝလုံးပြုတ်ဝိဇ္ဇာပြုတ်ရသဘာဝလုံးပြုတ်နေဆိုတာသိကြပါလားဒါဖြင့်ဒီလိုလုပ်ကြအဝိဇ္ဇာဆိုတာကသစ္စာမသိတာဒကာကျွေးကကိုယ်စိတ်ကလေးတစ်ခုကမ္မနာရတဲ့ပါတဲ့စိတ်ကလေးတစ်ခုပေါ့ဗျာ။လောဘစိတ်လာလဲတကယ်ကျောကဖြစ်ပြက်ရှိလာ။လောဘစိတ်ကဖြစ်ပြက်ကဘာသစ္စာ။ဟုတ်ကဲ့။ရှိလာတာမက္ကသစ္စာ။အင်းဒီကမက္ကသစ္စာတလုံးမှာ။ခင်ဗျားတို့ကဆရာပြန်သေးလို့။ဟောမက္ကသစ္စာလေးဆိုတော့ဘယ်သာချက်ရောက်။ဖြစ်ပြက်နေလိုက်တာကဘာသစ္စာလဲ။ဖြစ်ပြက်ကဒုက္ခဖြစ်သွား။ဉာဏ်သားကအဲ့ဒါဒီစားရဘူးလား။ဒီထဲတော့ပါလို့နောက်ဘဝတွေတုန်းကတော့ပါခုပါခုပါလေ။ပါလေ။အဲဒီဘဝကြမှာဒကာကျွဲဖြစ်ပြက်ရှိသေးဘုန်းကြီးက။ဘယ်တရားကိုဝေငါကြည့်လဲဖြစ်ပြက်ရှိ။စိတ်တွေလဲဖြစ်ပြက်ရှိပါပါဗျာ။အင်းဖြစ်ပြက်ကဒါပြေဆုံး။အင်းရှိတာကဘုပါဘူးတယ်ပဲဘုပါဘူးတာပဲဓမ္မရလိုက်ကြပဲရှိကပြင်းတကားကျွဲပါဘူးရဲ့လားဘာအောင်သေးချာမိုးရွတ်စ်ချိန်ပြောမပါဘူးပါနေမရှိကပါပြင်းနေတော့သ
ပါအောင်ဘာသွားချပါလေစိပြကသင်္ကတာစိပြမရှိကြတာအာသင်္ကတာဆိုတော့ပေါ်လာရတယ်ဒါဖြင့်ဒီလိုဝိပဿနာရှိတဲ့အခါဗျာမသိမသိရှိနေရမှာလားဝိပဿနာရှိတဲ့အဆုံးမြတ်ရှိသေးသလားလို့မေးဖို့လို့လားအဲသင်္ကတာတွေ့နေလို့ချင်းဖြင့်တရားဓမ္မကိုရှုတာရှုမဆုံးသေးဘူး။နောက်ဒီဖြစ်တယ်မရှိတာတွေ့လို့ချင်းဖြင့်ရောက်လိုက်တော့တော်ပြီ။ဓမ္မရည်ရှင်းလား။ရှင်းပါဗျာ။သင်္ကတာတွေ့နေတော့မရနဲ့။နေတိုင်းလိုလိုလုပ်ပေး။ဟာအသင်္ကတာတွေ့ပြီပြည့်လို့ဖြစ်ဖြစ်ဆုံးသွားပြီ။ဗျာအသင်္ကတာကနိဗ္ဗာန်မြတ်တွေ့ပြီဆိုရတ်တော့ဒါပြန်ဥပဒနာမသိမချမ်းတော့မှလားမတွေ့ခင်တော့ရှင်းကြပါရှင်းပါဗျာဥပဒနာမသိမချမ်းတော့မှလားအသင်္ကတဝုမတွေ့ခင်တော့အသင်္ကတမတွေ့ခင်လောက်ရမယ်ဆိုတာဥပါဝသိကြရဲ့ဒါပြန်ဥပဒနာစကားသည်ဘယ်မှာသတ်ပါလိမ့်မယ်ဆိုသင်္ကတမြင်နေရှုသာရှုဖို့အသင်္ကတမြင်လို့ရှိရင်တော့ရှုတာရလိုက်အသင်္ကတဘက်ကညံလက်တာမှန်ပါဗျာရှင်းပြီဘယ်ညံလက်ကအဲဒီလိုညံလက်ကရှုမနေနဲ့တော့ဩဒုက္ခဆုံးတာဒါပဲဒုက္ခဆုံးတာဒါပဲဒုက္ခဆုံးတာဒါပဲလို့အဲဒီတစ်ခုတည်းဆိုင်မှန်ပါဗျာအဲဒီတည်းဆိုင်နေတာနိဗ္ဗာန်မြင်တာပဲဆိုတော့သေချာမှတ်စမ်းပါမှန်ပါဗျာသဘောပါဗလားဒါဖြင့်ဒကာဓမ္မတို့ခမည်းတော်အဝိဇ္ဇာချုပ်မှဒီဇာတိကရမဏချုပ်မှန်ပါဗျာ။ဟောပြီ။ဥမဝေဒနာရှုတယ်။ဝေဒနာကဖြစ်ပြဲ။ရှုတာကမဲ့။မဲ့ဆိုတာသမာဓိရှု။မှန်ပါဗျာ။ဝိဇ္ဇာလားအဝိဇ္ဇာ။ဝိဇ္ဇာပါဗျာ။ဒါဖြင့်ချုပ်တဲ့ဉာဏ်လေဒကာဓမ္မတို့ဝိဇ္ဇာဉာဏ်။မှန်ပါဗျာ။ဒါချုပ်ဒါခုပါတဲ့ဒါလည်းလာရရှိသေးဒါကြောင့်ခင်ဗျားတို့ဝိပဿနာအလုပ်ဟာဘာလို့ဆိုတော့အဝိဇ္ဇာချို့အောင်လုပ်တယ်မှန်ပါဗျာဝိဇ္ဇာဖြစ်အောင်လုပ်တယ်မှန်ပါဗျာဝိဇ္ဇာချို့အောင်လုပ်တယ်ဒါဖြင့်ဖြစ်ပြဲမဲဆိုရင်သမာဓိရှိမလားဘုရားသမာဓိရှိဆိုတော့ဝိဇ္ဇာလားဝိဇ္ဇာလားအဲဘယ်သူချုပ်သွားခင်ဗျားတို့ဒါကြီးချုပ်ဒါချုပ်တော့ဒါရောဒီကတော့ဝိုင်းကြီးရောတို့သွားပြီဆိုလို့ရှိရင်ဇာတိကရမရဏရှိသေးတယ်ဇာတိကရမရဏမရှိတာနိဗ္ဗာန်နိဗ္ဗာန်လိုလိုရသလားအဝိဇ္ဇာချုပ်မှရသလားနိဗ္ဗာန်လိုလိုမရဝိဇ္ဇာချုပ်အောင်လုပ်နိုင်မှာဝိဇ္ဇာချုပ်တော့ဒီဘက်တဏှာတွေရောချုပ်တာမသိလို့လိုချင်တာကိုဗျာဘယ်လိုပါလဲမသိဘူးဗျာမသိတာချုပ်ပေါ်ပဲသိပေါ်ပဲလိုချင်ပါဘူးဟာဒါပြန်ဝိဇ္ဇာချုပ်ရင်သနာချုပ်တယ်ဒါကျွန်နေရာကြဒါဖြင့်ယနေ့ခင်ဗျားတို့နောက်ဆုံးပြောလိုက်တော့လက်တယ်လဲဖမ်းပြီနောက်ရှုနည်းပြောလိုက်တော့လက်တယ်လဲသတ်ပြီသံဃာသာအဝိဇ္ဇာသနာကပေါ့ဟောကြသံဃာစားရတာဒါပြဒါပြရှင်းနေတော့ဒါရင်သံဃာဆုံးဆိုတော့အဝိဇ္ဇာဆုံးမှထုတ်ပါဘုရားဘောကြဆက်တာဖြစ်ဖြစ်ရှိဦးဝိဇ္ဇာဆုံးဆုံးယူတာကဓမ္မရည်ကြီးမို့လားဓမ္မရည်ကြီးဆိုတာဒီညံတဲ့အဝိဇ္ဇာကမသိတဲ့မောဟအဲဒါကဓမ္မလို့မောဟချုပ်ပြီးဒီကလာအမောဟလာတာအမောဆိုတာဉာဏ်ပညာမှန်ပါဗျာသိမလားအမောဆိုတာသိကြပါလားသိပါဗျာအဘိဓမ္မဓမ္မတို့ဒီပြည့်ရှိတဲ့မဲ့ဒီအဝိဇ္ဇာကိုချုပ်စီမှန်ပါဗျာသဘောကျဒီပြည့်ရှိတဲ့မဲ့ဒီအဝိဇ္ဇာကိုချုပ်စီဒါဖြင့်သံဃာအစပြတ်ပြီမှန်ပါဗျာသဘောကျသံဃာအစပြတ်ပြီဒါဖြင့်သံဃာအစလည်းခင်ဗျားတို့တွေ့ဇာတိကရမဏအစပဲကတော့ဝိဇ္ဇာပါဠိသံဃာအစပဲရှင်းလားကဲသံဃာအဆုံးကိုပြောပါဦးမယ်ဆိုတော့ဒီခုခုဒီထဲမှာရှိရဲ့မျက်နှာမှာတည်းကဖြစ်ဖြစ်ရှိလိုက်ဖြစ်ဖြစ်ရှိလိုက်တော့မဟုတ်ပါမလားမ
ဟဲ့ဝိဇ္ဇာလားဝိဇ္ဇာဝိဇ္ဇာဩော်ဒါနဲ့သံဃာစာဝိဇ္ဇာကသံဃာဆုံးဟုတ်လားဝိဇ္ဇာဖြစ်မှာဆုံးသံဃာစာဝိဇ္ဇာသံဃာဆုံးဝိဇ္ဇာဖြစ်ပြည့်ရှိတယ်ဆုံးဖြစ်ပြည့်ရှိတယ်ဆုံးတယ်ဖြစ်ပြည့်ဆုံးမြင်လိုက်လို့ရှင်လာပြီးတာပဲဒါကြွေရည်ကြီးဖြစ်တယ်ဒါဖြင့်သံဃာစာရင်းနေသိပြီသံဃာစကံကတည်းအဆုံးကိုသိရဘယ်လိုက်လဲသုံးလိုက်ရင်ရှုမှာပဲရမရှုလို့ချင်းပြင်းကြခဲဒီနေ့ဒီရင်တော်